တောင်ကိုရီးယားနိုင်ငံမှာလာမယ့်သတင်းပတ်အတွင်းတုံးနဲ့တူခက်ခွာခွာနေထိုင်ရမယ့်စည်းမျဉ်းတွေကိုနောက်ထပ်ဖြည့်လျှော့ပေးသွားမှာဖြစ်ပြီးပြင်ပနေရာတွေမှာမဖြစ်မနေနှာခေါင်းစည်းတက်ဆင်မှုအပါအဝင်ကရောဂါနဲ့ဆက်နွယ်တဲ့ကန့်သက်ချက်စည်းမျဉ်းအများစုကိုအခုလကုန်ပိုင်းမှာရုတ်သိမ်းသွားပွဲရှိတယ်လို့အစိုးရကဧပြီ1ရက်ကပြောကြားခဲ့ပါတယ်ဧပြီ4ရက်ကစပြီးစားတောက်ဆိုင်တွေနဲ့တခြားစီးပွားရေးလုပ်ငန်းတွေအပေါ်ကာဖျူးထုတ်ပြန်ချက်ကို9တနင်္ဂနွေကနေ9တကောင်အချိန်အထိနောက်ဆုတ်ပေးသွားမှာဖြစ်ပြီးတီးတန့်လူစုဝေးမှုအရေအတွက်ကိုလည်း10ဦးအထိခွင့်ပြုပေးသွားမယ်လို့ကျန်းမာရေးဝန်ကြီးကွမ်ဒော့ချူကပြောပါရယ်တောင်ကိုရီးယားမှာအလွန်ကူးစက်မြန်အိုမီခရွန်မျိုးကွဲဗိုင်းရပ်စ်ကူးစက်ပြန့်နှံ့နေပေမဲ့လည်းမဖြစ်မနေကာကွယ်ဆေးထိုးနှံရမယ့်စည်းမျဉ်းတွေနဲ့ပြည်ပနိုင်ငံကနေရောက်ရှိလာတဲ့ကာကွယ်ဆေးထိုးနှံပြီးတဲ့ခရီးသွားတွေအတွက်မဖြစ်မနေကွာရန်တင်းဝင်ရမယ့်စည်းမျဉ်းတွေကိုရုပ်သိမ်းပေးခဲ့ပြီးတဲ့နောက်အခုဆုံးဖြတ်ချက်ဟာတောင်ကိုရီးယားရဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုကိုတိုက်ဖျက်ရေးစည်းမျဉ်းတွေကိုနောက်ဆုံးအကြိမ်ဖြေလျှော့မှုဖြစ်လာခဲ့ပါတယ်။လာမယ့်သတင်းနှစ်ပတ်မှာနေလိုက်ဗိုင်းရပ်စ်ကူးစက်ခံရသူဆက်လက်ကြာဆင်းနေပြီးပြင်းထန်လူနာတွေအတွက်ဆေးဘက်ဆိုင်ရာစနစ်ကိုတည်ငြိမ်စွာစီမံခန့်ခွဲနိုင်ရင်အစိုးရအနေနဲ့အဆောက်အုံအတွင်းဘက်အတွင်နှာခေါင်းစည်းတက်ဆင်မှုစည်းမျဉ်းကလွဲပြီးကြံတဲ့ကန့်သက်ချက်စည်းမျဉ်းတွေကိုဖယ်ရှားသွားဖို့စဉ်စားသုံးသပ်နေပါတယ်တောင်ကိုရီးယားမှာမလ31ရက်ကနေလိုက်ဗိုင်းရပ်စ်ကူးစက်ခံရသူ 28,293 ဦးရှိတဲ့အတွက်ဗိုင်းရပ်စ်ကူးစက်ခံရသူပေါင်း 133,900,518 ဦးအထိမြင့်တက်လာခဲ့ပြီးဗိုင်းရပ်စ်ကြောင့်သေဆုံးသူပေါင်း 16,590 ဦးရှိတယ်လို့ကိုရီးယားရောဂါထိန်းချုပ်ရေးနှင့်ကာကွယ်ရေးအေဂျင်စီ KDCA ကထုတ်ပြန်ထားပါတယ်။နေလိုက်ဗိုင်းရပ်စ်ကူးစက်ခံရသူအရေအတွက်ဟာ 6,200 ကျော်ရှိပြီးဒါဟာပြင်းထန်လူနာအရေအတွက်နဲ့သေဆုံးနိုင်ခြေကိုပိုမိုမြင့်တက်စေနိုင်တဲ့အခြေအနေမှာရှိနေချိန်မှာဒီကူးစက်မှုလိုင်းဟာမလလယ်ပိုင်းမှာကူးစက်မှုနှုန်းအမြင့်ဆုံးအထိရောက်ရှိခြင်းကလေးကအမြင့်ဆုံးအခြေအနေကိုထပ်မံရောက်ရှိခဲ့တယ်လို့ကွမ်ကဆိုပါတယ်။မကြသေးမီကပြင်းထန်လူနာတွေနဲ့သေဆုံးသူတွေမြင့်တက်လာတာကြောင့်နိုင်ငံတော်ဝန်မှရှိတဲ့တုတ်တန်တွေနဲ့အသုဘပြုလုပ်ကျင်းပတဲ့နေရာတွေမှာဝင်ပြီးလျက်ရှိတာဖြစ်ပါတယ်။ဒီဝင်ပြီးမှုတွေကိုလျော့နှဲစေဖို့အစိုးရကမိသားစုမှုစည်းမျဉ်းတွေကိုဖြည့်လျှော့သွားမှာဖြစ်ပြီး COVID-19 လူနာတွေကိုမြင်းမြုပ်သေချိုမှုတားမြစ်ပိတ်ပင်ချက်ကိုရုပ်သိမ်းပေးသွားမယ်လို့ကွမ်ကပြောပါတယ်။